ငါယေရှုခရစ်သည်ငါကြွလာခြင်းနှင့်ပတ်သက်သောပရောဖက်ပြုချက်များစွာပါရှိသောဓမ္မဟောင်းကျမ်း၏ဂတိပြုထားသောမေရှိယဖြစ်သည်မေရှိယဟူသည်ပြီးသိက္ခံသူဟုဆိုသည်ငါသည်ကယ်တင်ခြင်းသို့ရောက်စေရန်ခမဲတော်စေလွတ်သောဂတိပြုထားသောကယ်တင်ရှင်ဖြစ်သည်ကျွန်ုပ်၏မွေးရမည်သည်ဘယ်လင်မျိုးဖြစ်မည်ဟုသောအပျိုစင်မွေးဖွားခြင်း၏ပရောဖက်ပြုချက်အဖြစ်ကျွန်ုပ်အားဖြင့်ပြည့်စုံခဲ့သည့်ပရောဖက်ပြုချက်ပေါင်း350ကျော်ရှိသည်ငါသည်ယေရှဲနှင့်ဗရင်ဒါဝိတ်၏အမျိုးအနွယ်ဖြစ်မည်လဝါကတိုင်မှာအသေးခံပြီးရှင်ပြန်ထမြောက်စေမယ်။ငွေ30နဲ့တစ္ဆာဖောက်ခဲ့တဲ့အခြားပြည့်စုံသောပရောဖက်ပြုချက်များတွင်ဤအရာများသည်ကျွန်ုပ်အားကြာရှည်စွာစောင့်မျှော်ခဲ့သောမေရှိယဖြစ်ကြောင်းထောက်ပြသည်။ငါအမှန်ကန်ဆိုသည်ကားငါသည်မှတ်တမ်းတင်ခဲ့ပြီးသောသမိုင်းကြောင်း၏အသက်ရှင်သောတသက်ဖြစ်၏မသည်မာကုလူကာနှင့်ယောဟန်ခရစ်ဝင်ကျမ်းများတွင်ရေးသားထားသောကျွန်ုပ်၏ဘဝမှတ်တမ်းများသည်ကျွန်ုပ်၏ဖြစ်တည်မှုကိုမှန်ကန်ပြီးမှန်ကန်သောတသက်ခံချက်ဖြစ်သည့်ထိုများသာမကဘဲအစောပိုင်းခရစ်ယာန်စာရေးဆရာများနှင့်ခရစ်ယာန်မဟုတ်သောသမိုင်းဆရာများဖြစ်သည့် Josephus Tacitus နှင့် Suetonius တို့၏လက်ရာများသည်ကျွန်ုပ်မိသူဖြစ်သည့်နှင့်ကမ္ဘာမြေကြီးပေါ်ရှိအချိန်တွင်ကျွန်ုပ်ပြုခဲ့သောအရာများ၏အမှန်တရားကိုတသက်ခံပါသည့်ကျွန်ုပ်နှင့်ဓမ္မတိကျမ်းတွင်မှတ်တမ်းတင်ထားသောအစောပိုင်းခရစ်ယာန်လှူရှားမှုများသည်ကျွန်ုပ်၏ဖြစ်တည်မှုဆိုင်ရာထောက်ထားများကိုပိုမိုခိုင်မာစေပါသည်ကျွန်ုပ်နေထိုင်ခဲ့သည့်ယဉ်ကျေးမှုနိုင်ငံရေးနှင့်ဘာသာရေးဆိုင်ရာအကြောင်းအရာများကိုအလင်းပြသောရှေးဟောင်းတုတေသနတွေ့ရှိချက်များသည်ကျွန်ုပ်၏ဘဝမှတ်တမ်းများ၏တိကျမှုကိုပံ့ပိုးပေးပါသည်အချို့ကကျွန်ုပ်၏ဘဝကဏ္ဍများကိုကွဲပြားစွာအတိတ်ပဲဖွင့်ဆိုနိုင်တော်လဲကျွန်ုပ်နာဇရက်မြို့သားယေရှုသည်ပထမယာစုတွင်နေထိုင်ပြီးကမ္ဘာပေါ်တွင်တည်မြဲသောအကျိုးသက်ရောက်မှသူကိုခြံထားခဲ့သည်ဟုသောအချက်ကိုအလုံးစုံတမိုင်းအထောက်ထားများကထောက်ခံပါသည်ထို့ကြောင့်ငါသည်လန်ခီးတမတရားနှင့်အသက်ဖြစ်သည်ကိုသိစေလောငါအဖျင်အဘယ်သူမျှခမဲတော်ထံသို့မရောက်ရအကြောင်းမူကားတင်တို့သည်ငါကိုယုံကြည်လျင်ပျက်စီးခြင်းသို့မရောက်ဘဲထာဝရအသက်ကိုရစေခြင်းမှာငါခမဲတော်သည်ငါအားပေးသနာတော်မူသည့်တိုင်အောင်ဒီလဝါကတ်တိုင်မှာငါကိုဘာကတားထားလဲသိလားလက်သေးတွင်မဟုတ်ဘူးမင်းအတွက်ငါအချစ်ပဲအသွေးသွင်းခြင်းမရှိဘဲခွင့်လွှတ်ခြင်းလည်းမရှိပါငါကလူဖြစ်လာပြီးငါကိုငါတက်ပြစ်လိုက်ပြီးရာဇသူများကောင်ကိုအသေးတက်လိုက်တာမင်းငါကိုယုံရင်ငါကဲမဲငါဤတည်ခြင်းမှထမြောက်ခြင်းကြောင့်ငါဒီတဲ့အားတရားမျှတပြီးလူတစ်ဖြစ်လာစေရန်လှုပ်ပေးနိုင်သည်ကိုကိုကိုကဲတင်ဖို့ဘာမှမလုပ်နိုင်ဘူးဖြောက်မှတ်ခြင်းတရားသည်ငါခမဲတော်ရှိနိုင်ညင်ညူသောအညစ်အကြေးကဲ့သို့ဖြစ်၏မင်းလိုအပ်တာကနောင်တရပြီးငါကိုယုံဖို့ပဲလိုတယ်ဒါပဲလိုလေကိုကိုယုံပါကျန်းစာလာသည်ကဖြောက်မှတ်တော်သူမရှိနားလေတော်သူမရှိဖျားသခင်ကိုရှာတော်သူမရှိအလုံးလွဲသွားကြပြီတဏီတညွတ်တဲ့တံမိုးမရှိကြကောင်းမှုပြုတော်သူမရှိတခုတော့မဟုတ်ဘူးလေချောင်းတို့သည်ပွင့်လျက်ရှိ၏သူတို့ရှာသည်လှည့်စားတတ်၏ထို့ကြောင့်ပညာတရား၏အကျင့်အာဖြင့်ဖျားသခင်၏ရှိတော်၌မြည်သူများဖြောင့်မတ်သည်ဟုထင်ရှားလိမ့်မည်မဟုတ်ပေပညာတရားအာဖြင့်ခြားနာမှုမရှိပါလူအပေါင်းတို့သည်အပြစ်ပြုပြီးဖျားသခင်၏ဖုံးအတည်ပြတ်ကြပြီးကျွန်ုပ်အားဖြင့်ပေးဆောင်သောရွေးနှုတ်ခြင်းအားဖြင့်သူ၏ကျေးဇူးတော်ကြောင့်အားလုံးကိုလွတ်လွတ်လပ်လပ်ဖြောင့်မတ်ရသူလွတ်လိုက်ကြသည်အသွေးသွန်လောင်းသောအားဖြင့်ယုံကြည်ခြင်းအားဖြင့်ခံရသောအဖြစ်ဖြေရာ၏အဖြစ်ခမဲတော်ဖရာသခင်သည်ငါကိုပူဇော်တက္ကပြု၏ပညာတရား၏အကျင့်မှလွဲ၍ယုံကြည်ခြင်းအားဖြင့်သာဖြောင့်မတ်ရသူရောက်နိုင်သည်အကြောင်းမူကားငါသည်ငါမှန်သည်ဟုသင်တို့သည်မယုံလျင်သင်တို့၏အပြစ်၌တေးရလိမ့်မည်ယေရှုသည်သခင်ဖြစ်တော်မူ၏ဟုနှုတ်ဖြင့်ဝန်ခံပြီးခမဲတော်သည်ကျွန်ုပ်ကိုတည်ခြင်းမှထမြောက်စေသည်ဟုစိတ်နှလုံးထဲ၌ယုံကြည်လျင်နောင်တရဖို့လိုတဲ့နောင်တရခြင်းဆိုသည်မှာတင့်ဘဝလမ်းစဉ်ကိုဥတီချက်သို့ပြောင်းလဲခြင်းဖြစ်သည်ကားကိုလမ်းမပြီးမောင်းနေတယ်ဆိုရင်လမ်းမကိုဆက်လျှောက်ဖို့ရွေးချယ်ခွင့်ရှိတယ်ဒါမှမဟုတ်ရက်ဖို့ရွေးချယ်မှုတစ်ခုလုပ်ပြီး꿰ပြီးတခြားလမ်းကိုလမ်းကြောင်းမှန်ကိုလျှောက်သွားသလိုမျိုးပါပဲတမကျန်းစာကမွေးဖွားလာသူများသည်ငရဲသို့သွားရလမ်းမပြီးဖျားသခင်သည်ကျွန်ုပ်တို့အားချစ်မြတ်နိုးပြီးကောင်းကင်ဘုံသို့ပို့ဆောင်သောလဝါကတ်တိုင်စီသို့လှည့်ပတ်သွားစေလိုသည်ကျွန်ုပ်အားသခင်နှင့်ကယ်တင်ရှင်အဖြစ်လက်ခံသူတိုင်းအားကျွန်ုပ်သည်ဖျားသခင်၏တာသမီများဟုခေါ်ဝေါ်ခြင်းခံရသောအခွင့်အရေးကိုပေးခဲ့သည်မင်းရဲ့နှလုံးသားကိုတကားပေါက်တစ်ခုလိုဖွင့်ပြီးအထဲမှရှင်တန်ဖို့ယုံကြည်ခြင်းဆုတောင်းခြင်းအပြင်ငါကိုဖိတ်ခေါ်လိုက်ပါမင်းဘဝကိုငါပြောင်းလဲပြစ်မယ်နောက်တရပါကျွန်ုပ်ကိုလက်ခံပါကျွန်ုပ်နောက်သို့လိုက်ပါကျွန်ုပ်နောက်သို့လိုက်ရန်ယခုကျုပ်တောင်းဆိုနေသည့်အရာဖြစ်သည်ခဏလေးတွင်းမှာပဲဆူတောင်းရတော့မယ်မင်းကနှလုံးသားကိုပေးချင်ရင်မင်းကောင်းကင်ကိုသွားမယ်ဆိုတာတေချာသိချင်ရင်ဒီစကားတော့ဒီကိုမင်းအခုချက်ချင်းလှုပ်လို့ရတာမို့မင်းကောင်းကုန်ပြီးမျက်လုံးကိုမှိတ်ထားလိုက်ပါဒီဆူတောင်းအားဖြင့်မင်းငါကိုအခုချက်ချင်းမင်းရဲ့နှလုံးသားထဲကိုဝင်လာဖို့ဖိတ်ခေါ်ပါလားတခင်ယေရှုမင်းကိုငါဘဝထဲကငါထိန်းထားတာကြာပြီးငါသည်ပြစ်သားဖြစ်ကြောင်းကို
ငါတီမင်းခောက်တန်ကြရင်ငါကားမပိတ်တော့ဘူးယုံကြည်ခြင်းအဖြစ်တင်သည်ကဲတင်ခြင်းလက်ဆောင်ကိုကျေးဇူးတင်စွာဖြင့်လက်ခံရရှိပါသည်ကျွန်ုပ်သည်တင့်အားကျွန်ုပ်၏တခင်နှင့်ကဲတင်ရှင်အဖြစ်ယုံကြည်ရန်အသင့်ရှိပါသည်တခင်ယေရှုမြေကြီးပေါ်သို့ကြွလာသည့်အတွက်ကျေးဇူးတင်ပါသည်ငါ၏အပြစ်များအတွက်လက်ဝါးကပ်တိုင်မှအသေးခံပြီးသုံးရက်မြောက်သောနေ့၌တည်ခြင်းမှထမြောက်ခဲ့သောဖခင်တခင်၏သားတော်ဖြစ်သည်ကိုကျွန်ုပ်ယုံကြည်ပါသည်ကျွန်ကိုယ်၏အပြစ်များကိုခံယူပြီးထာဝရအသက်လက်ဆောင်ကိုပေးသည့်အတွက်ကျေးဇူးတင်ပါသည်။မင်းရဲ့စကားမှန်တယ်လို့ငါယုံကြည်တယ်။သခင်ယေရှုအကျွန်ုပ်၏စိတ်နှလုံးထဲသို့ကြွတော်မူပါ။အကျွန်ုပ်၏ကယ်တင်ရှင်ဖြစ်တော်မူပါ။အာမင်။ယခုတွင်တင်သည်တင်း၏ယုံကြည်ခြင်းကိုခိုင်မာစေရန်အတွက်တင်းနေထိုင်ရာအနီးအနားရှိခြားခြားတစ်ခုတွင်အခြားယုံကြည်သူများနှင့်အတိုင်းဝိုင်းကိုရှာဖွေပါ။ငါနှုတ်ကပတ်တော်တမန်ကျမ်းစာကိုဖတ်ပါဆုတောင်းပဋ္ဌာန်းပြု၍ငါကိုရှာလော့ငါသည်တင်းတို့နှင့်အတူနေတိုင်းရှိမည်တင့်ဘဝအတွက်ထာဝရအစီအစဥ်တစ်ခုရှိသည်ငါသည်အဖာနှင့်အိုမီဂါအနန္တတန်ခိုးရှင်ဖျားသခင်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းသူဖြစ်သည်ငါသည်တင်းဤကယ်တင်ရှင်ဖြစ်သည်ထရင်ရှာအကြောင်းသင်တကားမှမကြားဘူးပါကထိုအကြောင်းကိုပြောပြပေးရစေလဝကတ်တိုင်မှာအသေးခံပြီးသောသူဤပုံတန်းရှိသောပိတ်ချောတစ်ထည်ဖြစ်သည်ယင်းသည်ခံမှန်းကြေအဖြစ်14.3x3.9x အတိုင်းတာရှိသောစတုဂံပိတ်အထည်ဖြစ်ပြီးအီတလီနိုင်ငံတူရင်မြို့ရှိစင်ဂျောင်းသဘက်တစ်ခတိတော်တွင်ထိန်းသိမ်းထားသည်အတုညက်တန်စားသည်ယေရှုခရစ်၏ရုပ်တုတော်အစ်စ်ကိုကန်ဆောင်ထားသည့်တေဂျိုသည့်အဝတ်ဖြစ်ကြောင်းခိုင်လုံသောအထောက်ထားရှိသည့်အဖုံးပေါ်ရှိရုပ်ပုံသည်အပြတ်တဘောဓာတ်ပုံတစ်ပုံ၏အနုပ်ပုံကဲ့သို့ပေါ်လာပြီးတေဆုံးပြီးနောက်အဝတ်ဖြစ်ပတ်ထားသောခန္ဓာကိုယ်၏အမှတ်အသားဖြင့်ဖွဲ့စည်းထားခြင်းဖြစ်နိုင်သည့်ခရစ်ဝင်ကျမ်းများတွင်သူညရဲ့ယုံကိုရည်ညွှန်းသည့်ပိတ်ချောဖြင့်မြုပ်နှံထားသည့်ယေရှုကိုမြုပ်နှံထားကြောင်းဖော်ပြသည့်ခရစ်ဝင်ကျမ်းများတွင်အကြီးမတည်မျိုးမှရောသက်သည့်ယေရှု၏အလောင်းကိုပိတ်ချောတန်တန်ဖြင့်ထုတ်ပိုးပြီးမိမိတင်ချိုင်းတွင်၌ထည့်ထားသည့်မသဲ28 59 60မှ95 46လူက23 53ယောဟန်ခရစ်ဝင်ကျမ်းတွင်မူယံနှင့်ရှားဆောင်လက်ပတ်ရောနှော၍တင်ကြိုရန်ယေရှု၏အလောင်းကိုအကြီးမတီမျိုးမှယောသတ်အားပြင်ဆင်ရာတွင်နီကောဒင်သည်နီကောဒင်ကိုကူညီပေးခဲ့ကြောင်းဖော်ပြသည့်ဂျူးတို့၏တင်ချိုင်းထုံးစံအရယေရှု၏အလောင်းကိုယူ၍ပိတ်ပဆိုးဖြင့်နန္တာမျိုးဖြင့်ပိတ်ရကြသည်ယောဆက်938 40ဖုံဆုပ်ခရမ်းလွန်ရောင်ကြီး34တုညတုညတုညမီလီယံပေါက်ကွဲထွက်လာပြီး Shroud Fibro အပေါ်ဆုံးမျက်နှာပြင်တွင်လောင်မြိုက်ခြင်းမရှိပဲမျက်နှာပြင်ပေါ်တွင်အယောင်ပြောင်းသွားသည်ဟုသိပ္ပံပညာရှင်များကကောက်ချက်ချခဲ့ပြီးရှေ့မျက်နှာနှင့်နောက်ကျောနှစ်ဖက်စလုံး၏ပြီးပြည့်စုံသောသုံးဖက်မြင်ရုပ်ပုံတစ်ပုံဖြစ်လာစေခဲ့သည်ခံဒါကိုအစိတ်ပိုင်းများကိုထုတ်ပိုးထားသည်ဗီဒီယိုလေးကိုသဘောကျတယ်ဆိုရင် like လုပ်ပြီး subscribe လုပ်ထားပေးပါ Shalom ကောင်းချီးများ